ဘဝဆိုတာယူလူတိုင်းလူတိုင်းကအမျိုးမျိုးအတိတ်ပဲဖွင့်ဆိုဘုံမတို့ဗုဒ္ဓဘာသာမှာတော့ဘဝကိုတန်ត្រာနဲ့တွဲတယ်တန်ត្រာဆိုတာစင်စဲမပြတ်ဖြစ်နေတာခေါ့ယုံနံခန္ဓာတွေစင်စဲမပြတ်ဖြစ်နေတာလည်းပြောတယ်ဒါမှမဟုတ်ဘဝနဲ့ပြောရင်ဘဝတန်ត្រာဆိုတော့ဘဝတွေစင်စဲမပြတ်ဖြစ်နေကြတာခန္ဓာတန်ត្រာတွေပေါ့ခန္ဓာတန်ត្រာလို့ပြောရင်တော့ရုပ်ခန္ဓာနာမ်ခန္ဓာတွေစင်စဲမပြတ်ဖြစ်နေတာအဲဒါတွေကြတော့နားလေတဲ့လူရှိတယ်နားမလေတဲ့လူရှိတယ်လူတိုင်းလူတိုင်းမှာကိုယ်ပိုင်တွေးခေါ်ခွင့်ရှိတာပဲကိုယ်တွေးခြင်းဟာတွေးတာတွေးလို့ရတာကိုယ်ပိုင်တွေးခြင်းဟာတွေးပြီမဲ့ကိုယ်ပြောခြင်းဟာပြောလို့တော့တိတ်မကောင်းဘူးလေကိုယ်အတွင်းမှန်ရင်ကောင်းရဲ့ကိုယ်အတွင်းမှားတော့ရင်ဘယ်နဲ့လုပ်တချို့သားတွေသမီးတွေလူငယ်လူရွယ်တွေဆိုရင်16နှစ်အစိတ်တို့အဲ15နှစ်16နှစ်18နှစ်18နှစ်တို့သူတို့တွေကတချို့ဆိုရင်ဘယ်စားတွေဖတ်ပြီးဘသူနဲ့တွေ့ပြီးဘလို့စိတ်တွေဝင်းကုန်လဲမသိအတိတ်ပစ္စုပန်အနာဂတ်ဆိုတာမရှိဘူးလေအတိတ်ဆိုတာလည်းမရှိဘူးလေသိပြီးရင်အေးတာပဲဆိုတဲ့သဘောပေါ်လေအနာဂတ်မရှိဘူးဆိုတာအတိတ်ဆိုတာမရှိဘူးဆိုတာကတော့ဟိုဘယ်မှာလာလဲဆိုတာရှိကိုမရှိဘူးရှောက်ပြောနေတာအဲ့လိုတွေရှိကြတယ်ဘုံဘုံကအဲ့ဒီကြရင်ပြောပြပါလေအေးသားတို့သမီးတို့အတိတ်ပစ္စုပန်အနာဂတ်မရှိဘူးဆိုတာဟုတ်တယ်တချို့ကြတော့နိုင်ငံသားလေးတွေပို့ဆိုတယ်နိုင်ငံသားသားတွေသမီးတွေပို့များတယ်သူတို့တွေကြအင်္ဂလိပ်လိုပြောရတာပေါ့ဒီမှာတော့မြန်မာလိုပဲပြောတာကောင်းပါလားအေးအတိတ်ပစ္စုပန်အနာဂတ်မရှိဘူးအတိတ်နဲ့အနာဂတ်ကိုလက်မခံဘူးဆိုရင်ပထမတစ်ပိုင်းပြောပြခနေ့ဆိုတာရှိသလားရှိတယ်မနေ့ရဆိုတာရှိသလားဆိုရှိတယ်နှစ်ပြန်ဆိုတာရောရှိမှာပဲလောကသဘောမှာအတိတ်ပစ္စုပန်အနာဂတ်ကိုဟိုလိုအကျယ်ကြီးဘဝနဲ့မချိပါနဲ့ဦးမနေ့ကဟာအတိတ်ပဲခနေ့ဟာပစ္စုပန်ပဲနှစ်ဖြန်ဟာအနာဂတ်ပဲဒါသတ်မှတ်ချက်ပဲသတ်မှတ်ချက်ပဲဆိုတာခဏထားပါဦးတကယ်ရှိတာပဲလေအာအရှင်ဘုရားအဲ့ဒါကိုတို့တပည့်တော်တို့ကအတိတ်ပစ္စုပန်အနာဂတ်နေ့တွေရက်တွေတော့ယုံတော့ဘောဒါမျိုးပြောပြတယ်မနေ့ကဟာအတိတ်ဘောနေ့လည်ကဟာအတိတ်ဘောအခုညနေဆောင်ဟာပစ္စုပန်ဘောနောက်လာမယ့်ညဟာအနာဂတ်ဘောအာအဲ့ဒါအရှင်ဘုရားအဲ့ဒါကအချိန်ပဲဖေဟာเออหอบิตาหอบิตมีตาสุตาอยู่เลยสุตาบ่ตมีอยู่เลยสุตมีบ่เอ๊ะไอ้นี่มาตากูบ่ลงเลยจ้องแต่เบ้จ้องแต่ตักกะตูจ้องแต่หอบิจ้องตาบวชหมูล่ะหอบดิจ้องพี่ยังบ่ลงมาอลุลงมาบ่บ่ลงมากุมณีถองมาบ่บ่ลงมาลงซียองมาบ่หอดิบวชตะคูเด้มาบวชตะคูโหลပြောได้ดีบวชมากูเว้ยจ้องตาบวชก็หนีพี่รอวนนั้นบวชผิดตัวเด้จ้องตาบวชก็หนีพี่รอซีเดบวชผิดตัวเด้เจ้าหน้าบวชก็นี่อาญาชีบวชผิดตัวเลยเจ้าหน้าบวชก็นี่พี่รอตะเถบวชผิดตัวเลยเจ้าหน้าบวชก็นี่พี่รอกုံกုံပြောไล่มั้ยตาဆိုရင်အဖေဘဝဖြစ်ตมี้ဆိုရင်လည်းအမေဘဝဖြစ်ตัวငယ်တုန်းကကလေးဘဝကလေးဘဝလူငယ်ဘဝလူရွယ်ဘဝလူလက်ဘဝလူကြီးဘဝအိုးအဲ့ဒါဘဝတွေပဲလို့အဲအဲ့ဒီကြတော့သူတို့ခမညာကပြောချက်ဟာအဲ့ဒါလို့ဗျာအဲ့ဒါလို့ဆိုရင်အဲ့ဒါတွေတော့တပည့်တော်လက်ခံပါလေဖျားဖြစ်သွားအဲ့ဒါကိုတော့သားတို့လက်ခံတယ်အဲ့ဒါကိုတော့သမီးတို့လက်ခံတယ်ဖြစ်သွားဘာလက်မခံဘူးဟာအရင်ဘဝကဘာဖြစ်ခဲ့တယ်ညာဖြစ်ခဲ့တယ်အဲ့ဒါတွေတော့လက်မခံဘူးဖျားဟုတ်ပြီဒီနေရာမှာဖုံဖုံပြောပြစရာလေးတစ်ခုရှိတယ်သားလက်ခံမှုပြောတာမဟုတ်ဘူးသမီးလက်ခံမှုပြောတာမဟုတ်ဘူးဒီကလေးတွေဒီလူငယ်လူရွယ်တွေလက်ခံမှုပြောတာမဟုတ်ဘူးဒါပေမဲ့လို့တစ်ချက်တော့စဉ်းစားအတိတ်ပစ္စုပ္ပန်အနာဂတ်မရှိဘူးလို့ယုံတဲ့သူရဲ့ရှိတယ်လို့ယုံတဲ့သူရဲ့မရှိဘူးလို့လက်ခံတဲ့သူရဲ့ရှိတယ်လို့လက်ခံတဲ့သူရဲ့စဉ်းစားရည်မှန်းချက်ဆိုတာအတိတ်လားပစ္စုပန်လားအနာဂတ်လားအခုပစ္စုပန်မှာရည်မှန်းချက်ရှိတယ်ဆိုတာဒီဘယ်တော့မှအောင်မြင်မှာလဲဆိုရင်အနာဂတ်အနာဂတ်ဆိုတာကဒါပယ်လိုက်ရင်အဲ့ဒီကလေးအဲ့ဒီလူငယ်လူရွယ်အတွက်ရည်မှန်းချက်ဆိုတာဘယ်လို့မှမအောင်မြင်နိုင်တော့ဘယ်လို့မှရည်မှန်းချက်ဆိုတာမပြည့်စုံနိုင်တော့လူတစ်ယောက်စီတစ်ယောက်စီမှလည်းအနာဂတ်ရည်ရွယ်ချက်ဆိုတာရှိရမိသားစုတစ်ခုမှလည်းပဲအနာဂတ်ရည်ရွယ်ချက်ဆိုတာရှိရမြို့ရွာနိုင်ငံအဖွဲ့အစည်းတစ်ခုမှလည်းပဲအနာဂတ်ရည်ရွယ်ချက်ဆိုတာရှိရတယ်အနာဂတ်မှာလက်မခံရင်တော့ရည်ရွယ်ချက်ဆိုတာဘယ်လိုမှမရှိတော့အာဒီဘဝကတည်နောင်ဘဝရောက်မရှိပါဘူးကွာနောင်ဘဝမရှိရင်ကိုလို့ချင်ရလောက်ကမှရည်ရွယ်ချက်ပျောက်တယ်လို့နောင်ဘဝဆိုတာစောစောကဘဝအစိတ်ပိုင်းကိုဆစ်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 ပြီးပြောရင်ဆစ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 ်ပြီးပြောလိုက်လို့ရှိရင်ဆရာဝန်ဖြစ်ချင်တဲ့သူကရည်ရွယ်ချက်မဟုတ်ဘူးလားအင်ဂျင်နီယာဖြစ်ချင်တဲ့သူကရည်ရွယ်ချက်မဟုတ်ဘူးလားပဲချိန်တော့ဆံဝန်ဖြစ်နေမှာပစ္စုပန်မှာပစ္စုပန်ရည်ရွယ်တာမျိုးမှမဟုတ်ပဲအင်ဂျင်နီယာအကြောင်းတက်နေအင်ဂျင်နီယာဖြစ်တော့မယ်ဆိုတဲ့အထီးကိုကြည့်အောင်လေ
engineer လုပ်ဝင်လို့ engineer ဖြစ်မှ engineer ယူရတယ်ဆိုတာလည်းပိတ်ဆို့ပန်မရဘူးလို့အနာဂတ်လက်မခံရင်ယူရချက်ဆိုတာပျောက်သွားမှာအဲ့ဒီကြတော့နည်းနည်းတော့သူတို့နားလေလာတယ်နားလေလာအနာဂတ်ကဘာအတွက်အကျိုးရှိတယ်လဲအနာဂတ်ကိုဘာလို့လက်ခံတဲ့ဘက်ကဘာလို့အာတန်ရတာလဲလို့မေးရင်အနာဂတ်ရှိမှယူရချက်ဆိုတာရှိမှာယူရချက်ရှိတဲ့သူကအနာဂတ်ဟာမရှိလို့ကိုမရတဲ့အစိပ်ပိုင်းအတိတ်ဆိုတာကိုလုတ်ခဲ့တာတွေရတယ်အတိတ်ကလုတ်ခဲ့တာတွေကိုပြောခဲ့တာတွေဟာအတိတ်ကပြောခဲ့တာတွေကိုဆိုခဲ့စိတ်ကူးခဲ့တာတွေအတိတ်ကဆိုခဲ့စိတ်ကူးခဲ့တာတွေပဲအဲ့ဒီအတိတ်ကိုသာတင်မုံချေကြစရာအတိတ်ကိုသာကိုတယောက်ထဲနော်ကိုတယောက်ထဲနော်တူနဲ့တူရံပဲဖြစ်လို့တင်မုံချေတာကကောင်းတဲ့ကိစ္စကိုလုတ်ခဲ့တဲ့အတိတ်ကိုသာကိုဟာကိုတင်မုံချေကြပြောလို့သာပြောတာပါအတိတ်ကိုပယ်ပြစ်ဘလို့မှမျက်စိစုံမိတ်ပြီးပယ်လဲမျက်စိတွေပေါ်တာနားကိုစုံမိတ်ပြီးမကြားချင်အောင်ဆောင်လဲနားတွေကြားတာအတိတ်ဆိုတာပယ်လို့ရတဲ့အမျိုးလည်းမဟုတ်ဘူးပယ်လို့ရတဲ့အမျိုးလည်းမဟုတ်ဘူး။ဒါမြင်အတိတ်ကြီးကပယ်လို့မရဘဲနဲ့ပင်းနေပြန်ရင်လည်းတစ်ခါကလွဲပြန်သလား။တမျိုးလွဲပြန်သလား။ဒါမှမဟုတ်အတိတ်ကြီးနဲ့ပတ်သက်ပြီးတော့ဘာလို့ဖို့များဒီအတိတ်ကြီးကိုလက်ခံရတာလဲဆိုတော့ကိုကောင်းခင်ကောင်းခင်မှန်းသိတယ်လေ။ကိုဆိုးခင်လည်းဆိုးခင်မှန်းသိတယ်လေ။အနာဂတ်ဟာရည်ဝဲချက်ရဲ့ပြယုတ်။အနာဂတ်ဟာရည်ဝဲချက်ရဲ့အင်ပါယာ။အနာဂတ်ဟာရည်ဝဲချက်ရဲ့လက်ခံရဌာန။အနာဂတ်မရှိရင်ရည်ဝဲချက်ကိုလက်ခံစရာမရှိဘူး။အဲ့လိုပဲအတိတ်ကိုကြည်ပြီးတော့ပြုပြင်ပြောင်းလဲပြီးကောင်းတဲ့ကောင်းတဲ့သူတွေဟာအတိတ်ဒီကိုယ်ကိုကောင်းစေတဲ့အထောက်ပံ့အတိတ်ဒီကိုယ်ကိုနောက်ကနေပြီးတော့မင်းဆိုးမနေနဲ့ကောင်းတော့မင်းဆိုးမနေနဲ့ကောင်းတော့လို့အမြဲလိုက်ပြောနေတာအတိတ်ကကောင်းခဲ့ရင်လည်းပဲမင်းဆက်ကောင်းတော့ဆက်ကောင်းတော့ဆက်ကောင်းတော့လို့အဲ့ဒါလို့ကိုပြောနေတာအတိတ်လက်ခံလို့မရှုံးပါဘူးကွယ်အနာဂတ်ကိုလက်ခံလို့လည်းမရှုံးပါဘူးပစ္စုပန်ကိုတော့လက်ခံပြီးတော့အတိတ်အနာဂတ်ကိုလက်မခံဘူးဆိုရင်ကောင်းအောင်ကြိုးစားဖို့ဆိုတာမဖြစ်နိုင်သလိုကောင်းကျိုးရဖို့ရည်ရွယ်ချက်ဆိုတာလည်းပျောက်နေတတ်ပါလေခရီးသွားတဲ့သူပဲ့မပါသလိုဥတ္တရာမရှိပဲပျောက်နေတော့မှာပေါ့အဲ့ဒါလိုတဖြည်းဖြည်းချင်းနားလေနားလေအောင်ပြောပြီးတော့သူတို့တွေနားလေသူတို့တွေနားလေတဲ့စိတ်ကိုယ်ကိုယ်လည်းငကိုကချစ်ကြကြည်ညိုကြလေးစားကြတန်ဖိုးထားကြတဲ့စိတ်ရှိတော့မှဘာလေးထည့်ပြောမိလဲဆိုတော့ဖုံဖုံလေးနှစ်နှစ်ခွဲသုံးနှစ်သားကလေးကအကြောင်းတစ်ခုကိုအမှန်ရအကြောင်းတစ်ခုနဲ့တိုက်ဆိုင်အဲ့ဒီအမှန်ရပြီကဟိုတခါပြောခဲ့တဲ့သစ်ပင်ကြီးကမျက်လုံးကြီးနှလုံးအဲ့ဒီအကြောင်းကနေပြီးတော့ဖုံဖုံဘဝမှာစမှတ်မိရာကနေအိမ်မက်ထဲလည်းမက်တယ်မျက်စိမိတ်ထားလည်းမြင်တယ်မျက်စိဖွင့်ထားလည်းမြင်တယ်ဒီလိုသွားရင်းလာရင်လည်းမြင်နေတယ်မြင်နေတယ်မြင်ခွင်းကြီးတစ်ခုမြင်ခွင်းကြီးတစ်ခုဘလောက်ထိမှအဲ့သာကြီးကအိမ်မက်မက်တဲ့လုံးဆိုရင်မမက်တဲ့လမမက်တဲ့နှစ်မရှိအောင်မမက်တယ်မမက်လည်းပဲဒီလိုကြည့်နေတခါလေတယောက်ထဲနေထိုင်နေဒါကြီးမျက်လုံးဖွင့်ကြည့်လိုက်ဒါကြီးမြင်နေတယ်အခုဒီကကြည့်တော့ဒီရှေ့မှာရှိတဲ့ပစ္စည်းတွေကိုမြင်နေလို့ပြောတာမဟုတ်ဘူးဗီဒီယိုပြသလိုမြင်နေတာသူတို့လေးတွေကိုလေးစားမှကိုချစ်မှချစ်လာမှတန်ဖိုးထားလာမှကိုစကားကိုတန်ဖိုးထားလာမှထုတ်ပြောတဲ့ဟာပါသူတို့အတွက်အတိတ်နဲ့အနာဂတ်ကိုမပြောက်စေခြင်းလို့ပြောပြတာအတိတ်ကိုတန်ဝေကယူအတိညာယူပြီးတော့အနာဂတ်ကိုရည်မှန်းချက်ထားပြည့်စုံစေခြင်းပြောပြပါတယ်အဲအဲ့ဒါလိုပဲနေလာခဲ့ရတာဘုံမကစကိုင်းမှာမူလတန်းတစ်ချောင်းအလေတန်းတစ်ချောင်းအထက်တန်းတစ်ချောင်းကြောင်တက်ပြီးတော့အထက်တန်းညအောင်မန်လေးကြီးတိုင်းတက်အဲ့ဒီအရွယ်ကငယ်တုန်းကချမ်းသာပြီးတော့အဲ့ဒီရွယ်ဆင်းရဲရှာအဲ့ကြီးတိုင်းမဲ့တက်နိုင်အစတိုင်မင်းနဲ့ပဲကြောင်နေပြီးတော့ကြောင်ပြီးလာအဲ့ဒီဖတ်စီယာအပီးမှာဖတ်စီယာကြောင်ပိတ်တော့ excursion ထွက်ကြအဲ့တော့အင်ဂျင်နီယာကြောင်သားတွေလေ့လာရေးပေါ့ပြင်မနာတရားဆက်တို့ဒီရန်ကုန်တန်လျင်ဖန်ချက်ဆက်ယုံလို့ဒီအင်းစိန်ကတမနီဆက်ယုံအကုန်လိုက်လေ့လာအဲ့လိုသွားကြရင်လာကြရင်နဲ့17ရက်ခရီးပေါ့အပြန်ကြတော့ဘယ်ဘက်ကလဲပြန်တော့အလားတုန်းကတောင်ငူဘက်ပြင်မနာဘက်ကလာပြီအပြန်ကြတော့ပြည်ဘက်ကလဲပြန်ပြည်ဘက်ကလဲပြန်တော့ကျញ្ញံဖမန်းလို့ပြောရလဲခက်သားပါပဲဘုံဘုံတို့စီကြတဲ့ကားကြီးကပကံရောက်ပကံရောက်တော့အဲ့ဒီနားမှာခဏရက်မယ်ဟေးဆိုရက်လိုက်ကြတယ်ဒီလိုခရီးသွားအပေါ်ပါသွားခြင်းလို့ ਨੇ တူပါတယ်အဲ့ဒါကိုတော့တေချာမမမြေတော့ကားရက်တာပဲသိကားရက်ပြတော့ဟေးဆိုចောင်းသားတွေဆိုတော့ခုံစင်းညပြောကြသူများတွေကဟေးဆိုပြောနေတဲ့အချိန်မှာဘုံဘုံအံ့သွားတယ်အဲ့နာမြင်ရတဲ့မြင်ကွင်းဟာဖုံဖုံအိမ်မက်တဲ့ကမြင်ကွင်းဖုံဖုံမျက်လုံးဖွင့်တိုင်းမြင်တဲ့မြင်ကွင်းဟာဆိုဖြစ်သွားတော့တက်သွားတယ်ကြီးတယ်အဲခုပြောရင်တော့ကြက်သိမ်းနေတာအန့်စရာကောင်းတော့ဖျားလဲရှိတယ်ကြောင်းလဲရှိတယ်ကြောင်းမြင်ကွင်းကိုပို့တည်တာလဲဖျားမြင်ကွင်းကမုံသွားတယ်အဲအဲ့ဒါနဲ့ဖုံဖုံကတက်သွားတော့ငါမြင်ဘူးတဲ့မြင်ကွင်းပါပဲဆိုကြည့်လာလာအဲ့ဒီကြောင်းဟောင်းကြီးနာမည်ကလွန်ခဲ့တဲ့နှစ်ပေါင်း900 800ကျော်ကပကံပြည်ကနာမည်ကဖုံဖုံဒီလူဘဝကနာမည်ပဲတလုံးမလွှဲ
အဲ့ဒီကဖယားကနာမယာလဲဘွဲ့အမိယာလဲပဲဖုံဖုံလူဘွားနာမယ်ဖုံဖုံငယ်တုန်းကနာမယ်ကိုဖုံဖုံကြီးလို့ခေါ်တယ်ဖုံဖုံကြီးတွေဆရာတော်တွေကနာမယ်ပေးတာနာမယ်၃လေးမျိုးပေးတာဟာနောက်ဆုံးလူနာမယ်ကျောင်းနာမယ်ဒီနာမယ်အဲ့ဒီကျောင်းကနာမယ်လဲဒီနာမယ်အဲ့ဒီဖယားကနာမယ်လဲဒီနာမယ်အဲ့ဒီမြင်ကွင်းကြီးကဟိုးရှိကြတယ်ဖုံဖုံပေါ်အဲအဲ့ဒါကြောင့်မို့ဖုံဖုံကပကန်းဆိုရင်သွားကျင်စိတ်ရှိတယ်ဒါပေမဲ့မသွားရင်မသွားချင်သွားခြင်းစိတ်ရှိရနဲ့မသွားခြင်းမှုဆိုတော့ဘယ်လိုပြောရမှန်းတော့မသိဘဝတန်ត្រာဆိုတာခန္ဓာတန်ត្រာဆိုတာယုံ nant ဓမ္မခန္ဓာတွေဟာအစဉ်အဆက်သွားနေကြတာဘဝတန်ត្រာဆိုတာတဘဝပြီးတဘဝပြောင်းလဲပြီးသွားနေကြတာကိုယ့်အတွက်ကတကယ်လို့များအတိတ်ကိုပြန်ပြီးတော့ကြည့်နိုင်ရင်အတိတ်တုန်းကကောင်းကင်ဆိုးခဲ့တာတွေသိပြီးကိုပြင်ယုံမယ်ဘုံဘုံအနေနဲ့ကတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သားတော်ယဟန်ဖြစ်လို့လောကိုကိုယ်တိုင်ကလည်းအတိတ်မပယ်ခြင်းဘာလို့မပေးကြတာကိုယ်အတိတ်ကိုအတိဆုံးပဲကိုယ်အတိတ်ကိုအတိဆုံးပဲကောင်းခဲ့တယ်မကောင်းခဲ့ဘူးကောင်းခဲ့တယ်မကောင်းခဲ့ဘူးကောင်းခဲ့ရင်ဒီတိုင်းဆက်ကောင်းရုံပဲမကောင်းခဲ့ရင်မကောင်းတာလေးတွေပြင်သွားရုံပြင်သွားရုံလူဆိုတာပုထုဇဉ်ဘဝနဲ့တန်တရာလေနေကောင်းတာလည်းရှိမှာပဲမကောင်းတာလည်းရှိမှာပဲအဲအဲ့ဒါကိုကြည့်ပြီးတော့တချို့တချို့ညီမှန်းချက်ဆိုတာကကိုဖြစ်ချင်တာကိုညီမှန်းချက်လို့ခေါ်တာထက်အတိတ်ကိုကြည့်ပြီးတော့အတိတ်ကိုပြန်သိပြီးတော့အတိတ်ကိုနားလည်ပြီးတော့ဟဲဒီအတိတ်ကဒီလိုတွေလုပ်ခဲ့တဲ့ကောင်းတာတွေလုပ်ခဲ့အနာဂတ်လည်းဒီလိုဆက်လုပ်ရင်ဘယ်လောက်ကောင်းနိုင်မလဲဘယ်လောက်ကောင်းနိုင်မလဲအဲဒီအတိတ်ဟာတစ်ခါလေအနာဂတ်ကိုကျေးဇူးပြုအနာဂတ်ကိုကျေးဇူးပြုလို့နေမကွာဘူးပစ္စုပန်လည်းကျေးဇူးပြုတယ်အဲ့ဒီဖုံဖုံနာမည်နဲ့ကြောင်းကြီးဟာစာတင်တိုက်တယ်ပကံခိတ်ကစာတင်တိုက်ကြောင်းကြီးဖုံဖုံနာမည်နဲ့ဖယားကတော့ဒါစာတင်တိုက်နဲ့တွဲရက်ပေါ့တချို့ကပြောကြတယ်ဖုံဖုံဟာအင်ဂျင်နီယာဖြစ်ပြီးမှဘုန်းကြီးစာတွေသိနေတော့ကွာဆရာတော်ကြီးတွေကဆိုမေးတယ်ပေါ့ချစ်စနုပြမင်းစာကြတန်းပြီးခဲ့တယ်ဆိုမှန်ပါရှင်ဗျာဟာမင်းစာကြတန်းမင်းဘလို့တုံးလောက်ခဲ့တာတော့မှန်ပါဗျာဘုံမုံတို့ကမူလာတန်းလည်းရှိတယ်အငယ်တန်းလည်းရှိတယ်အလက်တန်းအကြီးတန်းလေးတန်းတင်ရအကြီးတန်းဆိုတာလူ၁၀တန်းနဲ့တူတူပေါ့ဘုန်းကြီးလောကစာကြတန်းဆိုတာလူတက္ကသိုလ်နဲ့တူတူအဲတစ်နှစ်တစ်နှစ်သုံးချမ်းဖြည့်ရတယ်တစ်နှစ်ကိုတစ်ချမ်းအောင်ဖို့ကိုမလွယ်ဒါကြိုးစားတချို့ဆိုရင်နှစ်ကျန်းအောင်ပြီးတော့နောက်တစ်ကျန်းအောင်မှဘွဲရမှာအဲ့ဒီတစ်ကျန်းကိုပဲ10နှစ်15နှစ်ဖြည့်ရတဲ့လူကရှိတယ်အဲဖုံမုံကြတော့စာကြတန်းဖြည့်တာအောင်တော့တစ်နှစ်ထဲနဲ့၃ကျောင်းလုံးအောင်ဘဝဆိုတာဒီလိုပဲအခုငယ်တုန်းကစာကြက်ခဲ့တာတွေဟာမူလာတန်းတငယ်တန်းမူလာတန်းတငယ်တန်းကကြက်ခဲ့တဲ့စာတွေဟာအလေတန်းကြတော့ကျေးဇူးများအလေတန်းမှာစာကြိုးစားခဲ့အထက်တန်းကျေးဇူးများတယ်အထက်တန်းစာကြိုးစားခဲ့တက္ကသိုလ်ကြတော့ကျေးဇူးများတယ်တက္ကသိုလ်စာကြိုးခဲ့စားခဲ့ရင်လုပ်ငန်းခွင်ကြတော့ကျေးဇူးများတယ်လို့အဲ့ဒါဘဝတန်ត្រာအတိတ်ဆိုတာလည်းရှိတယ်ပစ္စုပန်ဆိုတာလည်းရှိတယ်အနာဂတ်ဆိုတာလည်းရှိတယ်ကိုယ့်ဘဝကိုသိကြဖို့အရင်ဘဝတစ်ခုဒီဘဝမမွေးခင်အရင်ဘဝကိုသိတာမသိတာခဏထားကိုယ့်ငယ်တုန်းကအတိတ်တော့ကိုသိတာပေါ့ကိုယ့်အရွယ်ရောက်တုန်းကအတိတ်တော့ကိုသိတာပေါ့ကိုယ့်အရွယ်ရောက်လာတုန်းကတော့အတိတ်တော့ကိုသိတာပေါ့ကိုယ့်မနေ့ကပြီးခဲ့တဲ့တစ်ပတ်ကပြီးခဲ့တဲ့လကပြီးခဲ့တဲ့နှစ်ကလောက်ကတော့ကိုယ့်အတိတ်ကိုကိုသိတာပေါ့အဲ့တော့အတိတ်ဆိုတာရှိတယ်ပစ္စုပန်ဆိုတာရှိတယ်အနာဂတ်ဆိုတာရှိတယ်ဘုရားရှင်ကိုရောမြတ်ကြီးဒီပင်လည်းရင်လူနဲ့မြတ်တတ္တဝါတွေကိုတရားရဖို့အတွက်သမုဒိသစ္စာပရမတ္ထသစ္စာသစ္စာနှစ်ပါးဟောတဲ့အခါမှာအတိတ်ပစ္စုပန်အနာဂတ်ရှိပါတယ်လို့လည်းသမုဒိသစ္စာအနေနဲ့ဟောတယ်အဲ့ဒီပစ္စုပန်ကြတော့အတိတ်နဲ့အနာဂတ်ကြားကပစ္စုပန်လို့ခေါ်တယ်ပရမတ္ထသစ္စာပစ္စုပန်ကြတော့ပစ္စုပန်နိစ္စယောဓမ္မယထယထဝိပတ္တိဆိုတဲ့ဝိပဿနာအလုံးမျိုးကြတော့အတိတ်နဲ့အနာဂတ်အဲ့ဒီအခိုက်မှာမပါဘဲနဲ့ပစ္စုပန်တသက်လို့ခေါ်တယ်ဒါပေမဲ့အတိတ်လည်းရှိပါတယ်အနာဂတ်လည်းရှိပါတယ်တဲ့ကိုဘဝကိုအတိတ်ကိုကိုပြန်မြင်ဘဝချီပြီးမမြင်တော့ငယ်တုန်းကအကြောင်းလေးပြန်မြင်ပြီးခဲ့တဲ့အကြောင်းလေးကိုပြန်မြင်ပြီးတော့မကောင်းတာဆိုရင်ပြင်ရပေါ့ကောင်းတာဆိုရင်လည်းဆက်လုပ်ကြပေါ့အတိတ်ကိုသိပြီးတော့တန်ဝေကညာယူကြစမ်းပါပြင်ဖို့စိတ်တွေမွေးကြစမ်းပါအနာဂတ်ကိုရှိတယ်လို့သဘောပေါက်ပြီးတော့အနာဂတ်အတွက်ကောင်းဖို့ရည်မှန်းချက်ထားကြစမ်းပါအဲ့လိုမျိုးပဲပြောပြခြင်းပါလေအဲ့လိုပြောပြလို့လိုက်နာသဘောပေါက်ရင်တဖြည်းတဖြည်းတဖြည်းရွေးနဲ့နားလေအသည့်တွေတိုးပြီးတော့ကောင်းကျိုးချမ်းသာတွေရရှိနိုင်ပါတယ်ကောင်းကျိုးချမ်းသာတွေရရှိကြပါစေကုန်သတည်း